العالمين ارحم علي ان اعتقد كوني واسع ذكرك حضر يا محمد سيد جيني سيد الله لسان الشيعي من الذي مريا ميو قال الله صوت على يومريا لي قال الله اتقوى السنين جنبا جلو عالي مريا ميو امني بيدي جاني اتو دائدا اوچو جو اتو دائدا ما اتو دائدا ما اتو دائدا تايسان دفعي ميلا سورو اي سيميو نالا اتو دو ميلا قوائن ساري يمي سنين جنبا دي نيا اتو يان نالا بلين كان داوه อธิรกาลุมาญาณิอมตะดานะธรรมดานะชื่อเพียงพอจะอะโตอะแกแกจอตวาลุขอาเตยะเดนาโลทีนี้เนี่ยธรรมะเลยคณะโลชื่อโนนะที่ชื่อนามญาณิมหากรุณาของอายุจุบาติจุพระสอนอวนนาปนามาอาติตะนาทาโลอยู่ชื่อปูโซเป็นชื่อสัจจิญาณะอ๋อ โยคะวะโกติยิปิยะตะมิยังกาลังตะรณโณติโยกะรามิเคระเตโรโลกะอหิตายานะโชนะโมมหากรุณิกันตะตะโยนาโรวินิยะยะสวะตัตตะวะอิชันทาสีปาโลนะกองกะโหมังคะละชิน นาชามีญาจินชิโลญะญาณีกัปปะโกติหิติกะเรกะวาอิเวตติชาโลเจตังเลอะเตมียะจิเวตัยตาพอญะเจงาอะสวะไนมาโลกาลานิอะติจินเตยกะวาชิจาโลกาละมะโลโลกายินะยะตะตะโลกะ ဒီကံရာဒီရောသာတဲ့ချက်နဲ့အင်္ဂါမေတ္တာရှိမှသမိသာလင်တရားသမိဆင်းရဲခြင်းကိုကျေတိထဝေကားတဲ့အစုံခဲတော်ပုရုဂုကရဏောပြာရှင်ဉာဏ်ဤတန်ကျုပ်ကိုအားထုတ်တော်မူရသည့်ဖြစ်ဖြစ်ခေရတဲ့ရှင်ဉာဏ်တော်အသက်ဆုံးမရဲ့နှလုံးစေဝံကိုရောဤမြန်မြန်တို့ ကတောဓမ္မဈာမညာစွာရောက်တော်မူခဲ့ရရှာလိမ့်မည်။မာသရဏိကသတ္တဝါညာယောသာကေသနာရှိခြင်းပါကရုဏာရှင်ဖြစ်တော်မူသောဒါသနာတသဝိညာညာစွာတတ်တော်၏ချမ်းသာစီပါလိုလာကောင်းတဲ့ဘုံပေါင်းခါလျင်နာထမညာ ရှင်တော်မြတ်ဗျာနမောယုတိကြောင့်ကြောင့်မောရိယိကရောယုကျိုးရှိခိုးခြင်းသည်အတ္တဝတုစင်စစ်ပါလေဖြစ်ပါလေတည်း ဆိုလိုက်တော့ဘုရင်တဲ့ကံမပေါ်ဘူးအဲ့တော့ဘုရားဆိုတာကြောက်စရာလမ်းချိတ်စရာအခက်အခဲတွေဒီလိုရှိရင်ခက်ခဲမှုကိုရင်ဆိုင်ရမယ်ဆိုလို့ရှိရင်ခေါအားမရှိဘဲနဲ့ချိုးခက်ခဲမှုကိုရင်ဆိုင်ခံကြမကြော်လွမ်းနိုင်ကြ
ဘုရားရဆာကအင်္ဂုတ္တရဒီပေမှာဗယသုတ္တံဆိုတာဟောတာလူတွေရင်ဆိုင်သိမြင်နိုင်တဲ့အခက်အခဲ၅မျိုးရှိတယ်တရားရှင်ကတော့လည်းခက်တာတော့လည်းဒီခက်ခဲတွေကိုမှရှိမရှိစဉ်းစားသားပြီးတော့ထိုခက်ခဲတွေကြုံသွားဖို့အတွက်ဘယ်လိုခေါ်အားတွေပြည့်စုံရမလဲဆိုတာတရားရှင်ကတော့ကိုယ်ကောကိုစဉ်းနေတော့တာပြီးတော့ရင်းနှံကြုံတွေ့နိုင်ရတဲ့ခက်ခဲအမျိုးမျိုးကိုခေါ်အားရှိမယ်ဆိုလို့ရှိရင်ကြော်လာလို့ရတယ်ခေါ်အားဆိုဒီမှာမိမိတို့တဏ္ဍာမှာမရှိသေးတဲ့ခေါ်အားကိုရှိအောင်လေ့ကျင့်ပြီးတော့ယူရတာမျိုးရှိရှိပြီးတဲ့ခေါ်အားကိုလည်းစံခိုင်အောင်လုပ်ရတာမျိုးရှိတရားရမှာကြော်သွားနိုင်လို့ဆိုတာအရေးကြီးတဲ့ခွန်အားလေးလိုအပ်တယ်။ဒီတရားဒေသနာကိုနားပြီးတဲ့အခါကျလို့ရှိရင်ဒုတိယအခက်ခဲဘယ်နှမျိုးကြုံတွေ့ရလဲ။ကြုံတွေ့လိုက်တဲ့အခက်ခဲတွေကိုကြော်သွားနိုင်ဖို့တို့မှာခွန်အားလေးရှိရတာဆိုတာစသဖြင့်ကြည့်ဖို့နော်။မရှိသေးရင်ပါလို့ရှိအောင်လုပ်ထားလို့ပဲကတရားချက်နေလို့ခေါ်တာပဲနော်ဓမ္မဆိုတဲ့စကားလုံးကခုတည်းကတကယ်ဖြစ်ဖြစ်ဖြစ်တတ်တဲ့အရာကိုမရှိသေးတဲ့အရာကိုရှိအောင်လုပ်စာပေလိုပြောလို့ရှိရင်ဘာဝနာလို့ခေါ်တဲ့စကားလုံးတစ်ခုရှိဘာဝနာကမ္မထံစီးရင်လည်းလို့ပမာဏပြောတယ်ဘာဝနာဆိုတာမဖြစ်သေးတာကိုဖြစ်အောင်လုပ်ခြင်းဖြစ်ပြီးသားကိုတိုးတက်အောင်လုပ်ခြင်းလို့ဒီလိုလေးရရနော်စိတ်ကအားတွေလည်းပတ်သက်ပြီးမရှိသေးဘူးဆိုရှိအောင်လုပ်အောင်ရှိပြီးလို့ရှင်လည်းပုံပြီးတော့ပြည်လာအောင်ကြိုးစားဒါပုံလို့ရတဲ့အလုပ်တစ်ခုပဲအဲ့တော့ဒီကောရောက်လာပြီဆိုလို့ရှင်ဒီခေါင်းအားတွေယူတိုင်းယူတိုင်းမရသေးရင်ရအောင်လုပ်ဖို့ကြံပြီးရရှိကြီးထွားတဲ့ခေါင်းအားပြရရဖို့ကိုယ်တိုင်ကရှိနေဖို့လူတိုင်းစူးစမ်းရအဲ့လိုမစူးစမ်းဘူးဆိုလို့ရှိရင်အခက်ခဲတဲ့မှာပြည့်ပြသွားနိုင်တယ်ဟုတ်ကဲ့အခက်ခဲကိုမကျော်သွားနိုင်လို့ရှိရင်အခက်ခဲတဲ့မှာပြည့်ပြပြီးလက်မြောက်ရှုံးပေးရတဲ့အနေအထားမျိုးရောက်သွားလူတွေမှာပင်ကိုယ်ဘာလို့ပေါ်ဒီခေါင်းအားရရှိသူတို့ကျုံးမြင့်ပြီးတော့ပထမဆုံးသုံးခွင့်အားဖြင့်အခက်ခဲတွေကြော်သွားနိုင်အောင်ဆွမ်းအားမချက်ဘူးဆွမ်းအားချက်အောင်ကိုယ်လေးချင်းပြရမယ်တဲ့ရှိနေလောကမှာသူတွေအပြင်းပြိုင်တဲ့လူတွေလည်းလေ့ကျင့်ရတာပဲဘောလုံးတော်တွေလည်းလေ့ကျင့်ရတာပဲဘောစင်ထိုးတဲ့လူတွေလည်းလေ့ကျင့်ရတာမလေ့ကျင့်ဘဲနဲ့ကြံပွဲဝင်လို့ရမရပါဘူးခင်ဗျာ။ဒီလိုမျိုးပါရဲ့လေ့ကျင့်ရတာကတန်တော့ဖြစ်တဲ့လူတွေအားကစားပါနဲ့ကိုလေ့ကျင့်ရဟုတ်ကဲ့။လေ့ကျင့်ထားတဲ့အခါကရှင်းတိုင်းနိုင်တဲ့ခေါ်အားဆိုတာရတယ်။ဒါကြောင့်မလို့စိတ်ကနေပတ်သက်လာလို့ရှင်လည်းခေါ်အားဆိုတာရတာလေ့ကျင့်ပြီးတော့ဘဝတည်း။ဟုတ်ပါဘူး။အဲ့ဒါကကိုလိုရမယ်အချက်တရားနာကြည့်လို့ရှိရင်တို့မလုပ်ရမယ်ဆိုတာသိဖို့ကမ္ဘာမှာအရေးကြီးတယ်နော်မှန်ပါဘူးလက်တော့တရားတော်ကနာရမသင်တာပဲတရားနာယူခြင်းသိတယ်လေစာပေလိုပြောရင်ပရိယတ်ကြည့်လို့ခေါ်မှန်ပါဘူးအေးဘုန်းကြီးတွေကစာပေပရိယတ်ကြည့်သင်နေတယ်လို့ဒီလိုမအောင်ဖြစ်နေအားလုံးကနမတိသင်ယူရတယ်သင်ပြီးရင်ဘာလုပ်ရမလဲပฏิပတ်တိလက်တွေ့ရှင်းသုံးတာသင်ယူခြင်းနဲ့ရှင်းသုံးခြင်းဆိုတာလူလဲလူလဲလို့စာရေးရောနေတော့စိတ်နဲ့စိတ်နဲ့ပရိယတ်တဲ့ပฏิပတ်တဲ့အဲ့လိုပြောကြဒီစကားလုံးပြောရင်ပရိယတ်ပฏิပတ်ဆိုတာဒုနဲ့ပဆိုင်မှုဘုန်းကြီးတွေနဲ့ဆိုင်နေလို့ဒီလိုသွားချင်းမောင်းနေတယ်နော်မဟုတ်ဘူးဒီဘာလုံးနဲ့ပဆိုင်နေပရိယတ်ဆိုတာသင်ကြားတာပฏิပတ်ဆိုတာအထူးသင်ကြားတဲ့အတိုင်းလက်တွေ့လုပ်တာ
ဘုရားရှင်ရောက်လာတဲ့အခါကျတော့ဘုရားရှင်ကြောင်းပါ
ကြားမှကြည့်ရှင်ခုခေတ်ဆိုပိုးတော့မှနားပြီဟုတ်ကဲ့ဘုန်းကြီးတို့ဒီခေတ်ကနေတော့ကတ်တောင်းဆွဲတာလည်းနေခုခေတ်ကလေးတွေဘဝကိုပြုတ်ပေါ်တာကလေးတွေကတော့ဂျောဘုတ်ဝိကလေးဂျောဘုတ်ဝိကလေးကိုပို့ပြီးတော့ကုန်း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 နဲ့သွားနေတဲ့ပုံလေးရေးထားကျောင်းသားကလေးရေပုံတယ်ကျောင်းဝေးထဲမှာစာအုပ်တွေကအပြည့်အရွယ်နဲ့မလိုက်အောင်စာအုပ်တွေကအပြည့်ချဲ့ထားတော့ကလေးတွေကအကျောင်းဝေးတူပဲပြီးတော့ကျောင်းသွားအဲ့ဒီပုံလေးရေးထားပြီးတော့အောက်ကစာရမ်းလေးပါတို့လာလို့ဒီကလေးကပြည့်စုံလို့ထပ်ပေါ်ခိုင်းတာတော့နဲ့အောက်ကရေးထားကြည့်ခေါက်တာကတော့လက်ခုခေကလေးညာဘယ်ဧတမန်လေးနဲ့သွားရမလားဂျောဘုတ်ဧကလေးနဲ့သွားရတာစာဝကနေရမဟုတ်တဲ့သွားဟုတ်တယ်ကြောင်းကြီးပဲသွားရကျူချင်ဟာသာဘက်ကြောင့်ဆိုလို့ရှင်ခေါ်တာအာဇီဝိကမရလက်ဆောင်ပြအာဇီဝိကကွာခရရလူ့ဘဝသက်ရှင်ဖို့အတွက်ဒီဟာတိုက်ပွဲဝင်ရလူ့ဘဝသက်ရှင်ဖို့အတွက်ပြည်ထောင်စုမယ်ရလို့ရှင်ဒီဟာတို့ကြော်မှန်းနိုင်တယ်ဒါကြောင့်မလို့အဲ့ဒါအတွက်ပြင်ဆင်နေတာပေါ့အာဇီဝိကပဲအဲ့ဒီအာဇီဝိကပဲရဆိုတဲ့နံပါတ်၁ခက်ခဲနဲ့လူ့ဘဝလူရဲ့ပြင်ဆင်ရအကြေလေးရောက်လာတဲ့အခါကျတော့ရှိပွားရှာတာဟုတ်ကဲ့ဒီဘဝရှာကြရတယ်အလုတ်ကလေးရှာကြရတယ်။အိုးတခြားဝိလနဲ့နိုင်ငံလေးချက်ခေါ်တော့ပြီးတော့ဒီဘဝရှာကြတယ်။လူလောကဆိုတာဒီလက်လေးခုလို့ခေါ်တယ်အတ္တဝိမန်ကြောင့်အတွက်လူရဲ့နေစဉ်လှုပ်ရှားပြီးရုန်းကန်နေရတဲ့အနေအထားတစ်ခုကျေနပ်စရာလားပျော်စရာလားသို့မဟုတ်ကြောက်စရာလားလို့မိကြောက်စရာဒီထဲမှာပြီးတော့အဆင်မပြေမှုတွေရောရှိတယ်။ကိုပဲဆိုရင်ဒီဘဝရဲ့ဆင်မပြေလို့အလုပ်လုပ်တဲ့ဖြစ်ပေါ်မှာညာကဘာမှာပြောတာเนาะကဘာနိုင်ငံလေးဒီမှာကြောက်မဲ့အလုပ်မရှိအလုပ်မရှိဘူးဆိုတာဘာအခြေအနေလဲ No work no money အလုပ်မရှိဘူးဆိုရင်ဘာလို့ဝေးမရှိဘူးဝိမယဝိမယတော့ဘာလို့လိုမနီတို့ခုစာမရှိဟုတ်ကဲ့အစာမရှိလူကရက်ပြင်းနေတော့အေးလူကမှလူတွေရက်ပြင်းနေရတယ်ဒီလိုရှိခွန်ကြီးတွေလည်းဒါခွန်ကြီးတွေကသစ္စာလေးပါလို့ခေါ်ကြလူတွေလည်းသစ္စာလေးပါပဲခွန်ကြီးတွေကတော့သစ္စာလေးပါစတုပိစ္ဆေသစ္စာလေးပါတဲ့ပူဇော်တယ်တကယ်ပြောမယ်ဆိုရင်အဲ့ဒီလေးခုကဘဝရည်ကြည့်ဖို့အတွက်အချက်လေးဖြစ်တယ်။လူတိုင်းကဘဝတစ်ခုရလာပြီဆိုလို့ရှိရင်ဒါတော့နံပါတ်၁စားစရာရှိတာ။နံပါတ်၂ဝတ်စရာရှိရမယ်။နံပါတ်၃နေစရာရှိရမယ်။စားစရာရယ်ဝတ်စရာရယ်နေစရာရယ်။ခေါင်းကြီးကတော့စားတင်ကန်းကြောင်းတယ်လို့ပြောတာပေါ့။စားစရာကစားစရာပေါ့။သင်္ကန်းစရာကဝတ်စရာကြောက်စရာဒါမရှိရင်ဘယ်တက်ရှင်နိုင်မှာလို့ဘာလဲတက်ရှင်လူတွေလည်းဒီတိုင်းပဲနာမည်လေးကိုကြောက်တာလူတွေလည်းစားစရာရှိရမယ်ဘုရားရှာရှိရမယ်နေရာရှိရမယ်နောက်တစ်ခုကမကြမ်းမမာလို့ရှိရင်ဒီခုလာကိုရှင်းပါပေါ့ဒါမျိုးကပစ္စည်းတွေကလည်းခေါ်မှာနော်လူတွေအသက်ရှင်ရေးအတွက်လည်းပစ္စည်းတွေပါပဲကျမ်းတန်ခါးရဲ့သက်ရှင်ရေးတက်တာလည်းပစ္စည်းတွေပါ။စားစရာရယ်ဝတ်စရာရယ်နေစရာရယ်ပကြံပါရယ်ရှင်းဝါရယ်။ဒီလေးခုမှာပြည့်စုံလို့ဆိုရင်ဒုက္ခဘလို့လို့ပါ။မရက်တည်နိုင်ဘူး၊လက်ရှင်နိုင်ဘူးတဲ့။ဒါကြောင့်လို့ဒီလေးခုပြည့်စုံဖို့ရတဲ့လူတွေဟာနေတဲ့နေ။ရှာတမ်းနေတာ။ဒါအာဇီကပ်ဘယ်ရောက်ခေါ်လာ။နော်။သမုဒ္ဒရာဝန္တခွာလို့လူတွေပြောနေတာဒါစားစရာလေးတစ်ခုတည်းပြောတာနော်စ
ဒီလေတော့ဟောဒီအာဇီကဘုရားတို့ခေါ်တယ်အတမွေးဝမ်းကြောင်းနဲ့ပတ်သက်တဲ့အခက်အခဲကြီးကိုတော့ပြေးလဲပါရဲ့ဘာမှပူဇော်ရှိဦးစားရရရှိတယ်နေရရှိတယ်ဝတ်ရရှိတယ်မကြမ်းပါလို့ရှင်စေဝါတဲ့ကိုကြခံနိုင်တယ်လို့ဆိုတဲ့ပုဂ္ဂိုလ်ရှင်များရှိပါ
ကျောင်းမှာတရားကြော်ရမယ်ခက်ခဲမျိုးကျော်လွန်နိုင်အောင်ရေရေမှာကြော်ပြနိုင်အောင်ဆိုတာလူတွေမှာခွန်အားပြည့်ပြီးလို့ရတယ်ဒါကြောင့်ခွန်အားနဲ့မှာကျော်လို့ရတယ်ဟုတ်ကဲ့ကဲပြည့်ရဲ့ဆိုလူဟာစကမ်းတိတ်သွားပြီလေစကမ်းတိတ်ရဲ့လူပြောကြသိအေးတာပဲကျော်ရ
တည်မအေးရင်ချောင်းဟုတ်တယ်တော်ရညာတက်တည်အေးတာလည်းခဏခဏပြောကြတယ်နော်တည်သွားပြီးတာလည်းတည်အေးတာလည်းမအေးဘူးနောက်တစ်ခုအခက်ခဲတစ်ခုကျန်နေသေးတယ်ဘာလို့ဆိုဒုက္ခတိမရတည်သွားပြီးမကောင်းတဲ့ဘဝရောက်နေတယ်ဆိုလို့ရှိရင်ကြောက်ရံကောင်းမှာပါပါဘုရားဩအဲ့ဒီခက်ခဲတာတည်တဲ့ခက်ခဲမဟုတ်ဘူးတည်သွားလို့ရတည်ပြီးရနောက်မှာမကောင်းတဲ့ဘဝရောက်သွားရင်သွားရောခက်တာလည်းလည်းလေးလေးသွေးကြည့်ရင်ပြိဿံဘဝရောက်သွားပြီဆိုတော့ဘာမီးဟုတ်တယ်ပြိဿံဓမ္မကလည်းလူတွေကနေညံ့မှန်းနှိမ့်ဆက်ပြီးတော့ခိုင်းနေတဲ့ပြိဿံတွေဘဝရောက်တော့ဘာမင်းနွားလို့ဖြစ်နေတော့ဘာလို့ရအောင်လူတွေခိုင်းတာခိုင်းရတယ်ခိုင်းတဲ့ကောင်ကလူကနေကောင်းတယ်မသိဘူးဘာလို့ရှင်ရမသိဘူးပြန်မနေလည်းမသိဘူးဘာလို့ဒီကကိုယ်စားတာတိုင်းခိုင်းခိုင်းရဲ့ကောင်ကရှိလို့လာတာမဟုတ်ဘူးနှာခေါင်းပေါက်ပြီးတော့မရောထိုင်အောင်ကျိုးတက်ပြီးတော့ခိုင်းပေါ်ကလာတော့ရဲ့ဒုက္ခကြီးစိတ်ရဲ့ဒုက္ခတွေမမြင်ရင်ဆုံးသမ်းပါဆိုကျိုးတဲ့ချီတော့ဖိုးဆွဲဆက်ပြီးပေါ်ပေါ်လို့ဆက်ကောင်းတော့ကျင်းသွားတယ်ကိုရောက်တော့ဟုတ်လားဒီချက်ကလေးကိုယူပြရထားမှမချင်နဲ့နော်အထုတ်လိုက်အောင်ပြစ်ကြလိုက်အကြံရေရိုးရဲရောက်တာကေသူရုဒုက္ခဒီဘက်တိုက်ကယ်တယ်ဘုရားဘုရားဝိညာဉ်ဒုက္ခစိတ်ရဲ့ဒုက္ခစိတ်ရဲ့ဒုက္ခရောက်ချီးတယ်အဲ့ဒီဘုရားမျိုးရောက်သွားပြီဆိုလို့ရှိရင်တော့အေးကတက်တာဒီဘုရားမှောက်ခဲ့တော့ဒါကြောင့်လူကရမ်းနေတဲ့အခက်ကလေးမှာခေါင်းအပြည့်လေးနဲ့ခွင့်ချောက်ချက်ကောင်းနေအခက်ခဲကြီးကိုကြော်တော့လို့မကြော်တော့ဘူးဆိုရင်ဒီလိုပြန်ရောက်သွားလို့ဟုတ်ကဲ့လားဒီမှာချောက်ချက်ကောင်းနေတယ်တစ်ချိန်တစ်ခါဒုက္ခတိဘုရားရောက်သွားလို့ရှိရင်လူဘဝပြတ်တက်ဖို့ဆိုတော့ငိုခဲနေခဲမှာတော့သူ့ဘဝလေးကြီးကြီးတကယ်လေးနဲ့ကလေးကြီးကိုမြင်နေရတဲ့ဆေးချက်လေးကြီးသူတို့အသိကဘာသိတယ်လို့သူတို့တွေးတဲ့အတွေ့ဘာတွေးနေလို့လဲစဉ်းစားကြည့်သူတို့ကစာဖို့တွေးတယ်အစာကျုပ်ပဲတကောက်တော့အကအနိုင်ကျင်းတယ်ဒါမရှိဘူးသူတို့ကအစာဝိုင်းရင်အဲ့တယ်ကုသကောင်းလို့လို့ဆက်စဉ်းစားပါဒီတရားဝင်တော်ကြီးတရားနာမှာဘယ်တော့မှစဉ်းစားတော့နော်ဘယ်တော့ဒီလိုစိတ်လို့ပေါ်လို့ကဒီနေ့ဥပုံလေးကတော့ဥပ္ပစာဝါးစာရောမရှိပါဘူး။ဒီငါရတဲ့အနေယူလေးဒီတဲ့ကောင်ကိုငါပြပေးဦးမယ်ဆိုရင်စိတ်ရောရှိတယ်။မရှိပါဘူး။ဒါနာလေးလည်းရှိ၊တရားလည်းရှိ၊ဘာဝနာလည်းရှိ။ဟောအဲ့လိုဘဝရောက်နေတဲ့အချိန်မှာသူတို့ရဲ့စိတ်ထာဝရမဲလေးဘယ်ကိုပိုက်ဆိုချင်မှာ get a melody a melody ကြီးအဲ့လိုဘွားကနေပြီးတော့လူဘွားပြန်ရလို့ဆိုတာမှတ်ချက်မှခက်ခဲတယ်။မှန်ပါဗျာ။ရသော်ဘုရားကတောင်းတရားဟောတာတော့ဆိုရင်နော်။အရင်ကမှပြောကြတာသာသနာ့ဓာတ်တွေကပြောကြတာဥပမာဘယ်လိုပြောလဲလူကြီးကအတ္တဇင်းနဲ့ဇမတ်ကြီးကအတ္တဇင်းနဲ့ဇမတ်ကြီးကအတ္တဇင်းချလိုက်လို့လူကြီးကထောင်ထားတဲ့အခလေးအဲ့ဒီအန္တရာယ်အခြားတဲ့နာရှိပဲလူ့ဘဝပြန်ရောက်ခက်တယ်လို့ဒီလိုပြောရတယ်။မြတ်စွာဘုရားကတော့ဘယ်လိုခုမှပြထားလို့ဆိုရင်ကာရကိစ္စပေါ်မှာသံတမ်းကာရဆိုတာမျက်စိမမြင်တဲ့ကံတည်းဆုံးကိစ္စပါဆိုတာနဲ့လက်ခံကြီးရဲ့ဥပမာလက်ခံဆိုတာဒါမှလက်ခံမဟုတ်ဘူးအဲ့ဒီလက်ခံကြီးကပင်လေအောက်ချမ်းရင်မှာရေထဲမှာချက်စားနေတယ်။နေကံမျက်စိကမမြင်ရဘူး။အနစ်တရားကြာပြီဆိုတဲ့အခါကျတော့အသက်ရှင်ဖို့အတွက်ပင်လေရေထဲနာရီလေးကိုခေါင်းကလေးယူပြီးတော့အသက်ရှင်။အနစ်တရားကတခါရှိလာနော်။ခေါင်းကလေးကပင်လေရေထဲနာရီမှာအနစ်တရားကတခါကျက်လာတယ်။အဲ့ဒီနေကံကြီးရဲ့ပင်လေရေထဲမှာအပေါက်တစ်ပေါက်ချင်းရှိတယ်သံဃောဒုံကြီးရဲ့ပြောကြံပြောနေအပေါက်ကလေးကတော့လည်းပဲရှိတယ်။အဲဒီသံဃောဒုံကြီးရဲ့ဒီမ
ိုင်းပုတ်ရပြောနေပြောနေတယ်လက်ကန်းကြီးရတယ်မြစ်တရားကြာမှာခေါင်းလေးရေပြက်လာပြီးပြူတယ်အဲ့ဒီလိုခေါင်းလေးပေါ်လိုက်တဲ့အချိန်နဲ့ခုနကပြောနေရပြောနေတဲ့သဘိုးကြီးရဲ့အပေါက်နဲ့ခေါင်းနဲ့အပြတ်ဆုတ်ပြီးလို့ဆိုတာဘယ်လိုနည်းနဲ့မှဖြစ်နိုင်လဲဒါကြောင့်ညာကအေးအဲ့ဒါကမှဖြစ်အောင်ပဲတိရိစ္ဆာန်ဘုရားရောက်သွားငရေတိရိစ္ဆာန်ပြည်တာဘုရားရောက်သွားပြီတဲ့နော်လူဘုရားပြန်ရောက်ဖို့ဆိုတာအဲ့ဒီလေဆောင်းရောင်းရအောင်ခက်သေးတယ်ပေါ့နော်ကဲအဲ့ဒါဆိုရောက်နိုင်တော့ဘုလိုပြောတာလည်းမကြည့်ဘူးလားဒိဗေအဲ့ဒါတော့ဒီအောင်နေခဲ့တယ်နော်ဒါကဥယျာဉ်နဲ့ဆက်ပြီးတော့ပြောတာခုခေတ်လူတွေကပြောကြတယ်အနေလူကြီးများတယ်တို့ကြီးတို့နေတမောင်းမအောင်ကြော်သွားပြီဒီလိုနိုင်ငံတွေဆိုရင် family plan နဲ့လူကြီးကတ်တာဖို့အစီအစဉ်တွေတော့ဟုတ်ကဲ့မိသားစုတွေကကလေးတွေအောင်ယူပါမယ်လို့နှစ်ယောက်ယူပါမယ်လို့ကတ်တာတယ်အတိတ်ကလူပြေအောင်နိုင်ငံမရဘူးဆက်နေကြအောင်အတားခံတယ်လူပြေကိုလာဖို့အတားခံတယ်ပုံစံရှိတယ်နော်အဲ့တော့လူကြီးရလူကြီးများတယ်လို့ဒီလိုထင်ရတယ်။တရိစ္ဆာန်ကြီးနဲ့နိုင်ရှင်ကြဲပါတရိစ္ဆာန်ကလူစားပေါင်းကြောင့်များစွာရှိတယ်။ပင်လယ်ထဲမှာလည်းရေတရဝမျိုးစုံရှိတယ်။ကုန်းပေါ်မှာလည်းကုန်းတရဝများမျိုးစုံရှိတယ်။အဲ့ဒီထဲကတစ်မျိုးနဲ့လူကြီးရနဲ့အဲ့ဒီတစ်မျိုးကလူကြီးရများဒီပြင်ပဲရှိတဲ့ကိုယ်အင်းများရှိတဲ့ဘွယ်စိတ်ကလေးပဲရှိဘယ်စိတ်ကမှရှိတဲ့ဘယ်စိတ်ကူးရင်လည်းလူကြီးရဲ့လူတော်များမှရှိတော့ဘယ်စိတ်ကူးရများတယ်နော်အေးအဲ့ဒါလည်းနဲ့နှိုင်းချင်ပြီးပြောမှဆိုလို့ရှိရင်လောကမှာလူကြီးတွေများတယ်လို့ဒီလိုထင်ပြီးတော့လူ့ဘဝရာခဲတယ်ဘဒ္ဒတ္တဘောဘောဆိုတော့ဘယ်လိုဖြစ်နိုင်မှာမလို့တချို့ကတွေးချော်ကြတယ်နော်အဲ့ဒါလိုဝါဘူးတဲ့နောက်ကပါရှိတဲ့တတ္တဝါတွေအားလုံးကိုချုံကြည့်လိုက်လို့ရှိရင်အမှန်တမ်းကလူပေါ်ရံခဲ့တယ်။ဒီနေ့တော့လူပေါ်ရံလာကြတဲ့အခါမှာလည်းအခုလိုအခက်အခဲတွေမျိုးမျိုးကြုံတွေ့ရတဲ့ဖြတ်ကျော်အောင်တဲ့အခက်အခဲတွေနံပါတ်1အသက်ဝေးဝန်းကြောင့်အခက်အခဲအသက်ရှိရေးအခက်အခဲတွေနံပါတ်2ကနံပါတ်ပြည့်ဖို့အခက်အခဲနံပါတ်3ကလူရောက်ဝင်ဖို့ခက်ခဲတယ်။နံပါတ်၄ကသိဆုံးခြင်းဆိုတဲ့အားနဲ့ကြုံတွေ့ရမဲ့ခက်ခဲတဲ့ခု။နံပါတ်၅ကသိပြီးတဲ့နောက်မကောင်းတဲ့ဘဝဒုက္ခတွေဘဝရောက်ပဲဆိုတဲ့အခက်ခဲတဲ့ခု။ဟောလူဖြစ်လာပြီဆိုလို့ရှိရင်ဟောဒီခက်ခဲတာရဲ့ကြုံတွေ့နေရတာဖြစ်နေ။အဲ့ဒီခက်ခဲတွေကိုကြော်ဖြတ်ဖို့အတွက်ခေါ်အားရရှိဖို့လိုတယ်လို့မြတ်စွာဘုရားကြီးတောင်းတာဟောတယ်။ခွန်အားရှိတဲ့ပုဂ္ဂိုလ်တွေကဒီခက်ခဲတွေကိုကြောနိုင်ပါဘူးတဲ့အဲ့တော့ခွန်အားရှိတာအခက်ခဲတွေဒီဒါကလက်ဆောင်ပြထောင်းပြတဲ့အခက်ခဲလူလောကမှာကိုယ်တိုင်ကြုံတွေ့ရတဲ့အခက်ခဲတွေကကြီးရပိုကောင်းဖို့လေဟုတ်လားဟုတ်ကဲ့ဒီဝါရဲ့ခက်ခဲမွေကြီးပြည့်တဲ့အခက်ခဲကြောင်းရည်ရောင်ဆင်းမပြေတဲ့အခက်ခဲဟောအများကြီးရှိတဲ့အခက်ခဲတွေနော်အလုံးစုံပုံကြည့်တယ်ဆိုရင်တော့အခုခက်ခဲတာမျိုးလို့ဆိုတာတွေ့ရတယ်။အဲဒီခက်ခဲတွေကိုကျော်လွှမ်းနိုင်ဖို့ဆိုရင်ခွန်အားလေးရရှိတယ်။အဲဒီခွန်အားလေးရကဘာလို့လဲဆိုရင်နံပါတ်၄ကပညာဗလာအတိလေးကဉာဏ်ပညာဆိုရဲခွန်အား။ဩပညာမရှိသူကြီးတော်ဒါလို့ဆိုဒါဘယ်ဝါကြောင့်ဘုဆိုတဲ့အခက်အခဲကိုကြော်ရွားလို့ရတဲ့ပညာသင်ကြရတယ်ဆိုတာအဲ့ဒါပညာခေါင်းအားပဲပညာမတတ်လို့ရှိရင်အခက်အခဲပေါ်ကြောင့်များစွာကျုံနိုင်တယ်ဒါကြောင့်ပညာတတ်ပညာပညာခေါင်းအားဆိုတာလူ့ဘဝလူရဲ့တွေ့ရောက်လာလို့ရှိရင်ပညာတတ်ဖို့ကသိရည်ရှိတာပညာဆိုတဲ့နေရာဒီဒီနေရာမှာရသော်ပြကပညာကိုဘာလို့ဆွလို့လာလို့ဆိုလို့ရှိတယ်။လုံတဲ့တာနဲ့မလုံတဲ့တာဆက်ရှားပြီးတာပညာလို့ပြောတာ။ဘယ်နေရာကမြင်လုံတဲ့တယ်ဘယ်နေရာကမလုံတဲ့ဘူး။
ချေကအားဖြင့်ဟောတဲ့ပညာကိုသိရတယ်။ဒီလောကီဈာဝရဲ့အကြံလိုက်လာလို့ရှင်ကတော့ဒီအချိန်ကပညာဖြင့်ပို့ပြီးတော့တမောဝါညာပညာဆိုတာမျိုးနဲ့လို့အဲဒါကမျက်စောတရားကတကယ်အရေးပါတဲ့အချိန်ကအကျဆုံးကိုပြောတယ်။လောကေနာနဲ့မလောကေနာလူလောကမှာမလောတဲ့ကံနဲ့လောတဲ့ကံနဲ့မလောတဲ့ကံကိုခွဲခြားမသိဘူးဆိုလို့ရှိရင်ဘာလို့ဖြစ်လဲမလောတဲ့ကံကိုလောကီရဲ့လောတဲ့ကံကိုမလောဘူးမလောတဲ့ကံလောကီအဖြစ်လောတဲ့ကံမလောဘဲပြည်နေအဖြစ်ဖြစ်ဟောဒီကုသအကျိုးဆုံးစေတဲ့ကံတူတယ်တချို့ကသင်္ကောင်းဖြစ်နေတယ်ဒီလိုမဟုတ်တယ်မလောတဲ့ကံရဲ့တုံ့ပြန်ရောက်ရောက်တယ်လို့လုံးနဲ့နာမတမလို့လို့ရှင်တဲ့အကျိုးကြီးသွားဆုံးလုပ်တယ်ကြာ။ကဲလူတော်ကပါကြည့်ပါဦး။လူရဲ့ဖြစ်လာလို့ရှင်ဘာတွေလုံးနဲ့နာမလို့လုပ်တယ်။အော်ကြည့်မယ်ဆိုလို့ရှင်။လူတော်ကရောက်လာတဲ့ဥပဝတံဖို့ကိုသိမယ်ဆိုလို့ရှင်။ဒုစရိုက်မလို့တဲ့ပေါ့။ဆိုတော့သူများကာယကိုပိုလိလိုက်အောင်လည်းပတ်သက်ပြီးသူများတဲ့တန်ခါကိုသူများစားပေါ်လာလောကတရားဆောင်ရတာလို့ဆိုလေ။ဟောအခြေခံအကျဆုံးဒီဒုစရိုက်တွေကိုဒါမလုပ်တဲ့ဘူးလို့ပြောတာ။မလုပ်တဲ့အလုပ်တွေ။တခါနှုတ်နဲ့ဆိုလို့ရှိရင်မလုပ်တဲ့အလုပ်ကပါလို့ဆိုရင်ဟောနေလို့ပြောတယ်။နေနေဆိုတာတချို့ကဖြစ်နေဒီဘူတော်ကဘယ်ကမှချောဆိုပြီးတော့ပြောနေတာ။နေနေဆိုတာကဒီတော့အကျိုးစီးပွားဖြစ်တော့နေတဲ့အရင်မျိုးပို့ပြောဖြစ်ကြည့်။ရုပ်ကျင်ကနာပြတ်ပြီးတော့ဗတရားသတိထွက်လာပြီးနေတာလေးနဲ့သိနေမှာပေါ့နော်။အဲ့တော့မရှိတဲ့ပတ်သက်ပြီးတော့နေနေကြီးစားပြောချင်တယ်။အဲတော့မနက်ကပြောနေကြတယ်လူကြီးလူငယ်ခံရတယ်လူငယ်ခံရတယ်လို့ပြောတာ။ဘယ်ကြောင့်ကုသောက်လာမလဲ။ဟုတ်ကဲ့။ဘွေကြီးလိန်သွားလို့လေအလုပ်တဲ့ပတ်သက်ပြီးလိန်သွားလို့လေဆိုဟုတ်ပေါင်းရည်လုံးတော့၄ညာခံရရတဲ့လူရှိတာနော်အေးအဲ့ဒါကြီးကမလုံးနဲ့လားနေတော့ပြီဆိုရင်ဒီလူကတော့တောင်းရင်ဆက်ဆံရရတဲ့လူမဟုတ်တော့နော်နောက်တစ်ခုမလုံးနဲ့တဲ့အလုပ်ကဘာလို့ဖြစ်တုံးနေတဲ့လူညီညွတ်နေတာကိုမညီညွတ်အောင်တိုက်ခိုက်တာမျိုးခေါင်းတိုက်တာမျိုးမလုံးနဲ့ဘူးလူကလူအတိုင်းဝိုင်းကမှအချင်းချင်းကိုရောက်ပြောင်းမလုပ်တဲ့ဘူးဒါကိုပြည်သူ့နောက်မှာသာလုပ်ခေါ်ပြောင်းနေရအောင်ပြေအောင်လုပ်တာမျိုးဒါလည်းအမှန်တကယ်ကျမရဲ့အမှုတစ်ခုပဲလုပ်တဲ့နာရတာလို့ဆိုလို့ရှိရင်ပြောင်းနေတဲ့ရောင်အခမ်းအနဲလို့ပွဲနေတယ်ဆိုရင်စိတ်ကပြင်းရဒါလုပ်တဲ့ညီညွတ်နေတယ်ဆိုလို့ရှိရင်အားပြေရဒါလုပ်တဲ့ခန္ဓာလေးကနေပတ်သက်ပြီးမလုပ်တဲ့လို့ရှိရင်မှန်တယ်လို့ပြောတာလုပ်တဲ့နေပေါ့ဘယ်လိုဆိုလို့အဲလုပ်တဲ့နေမလုပ်တဲ့နေအခွဲခြားသိနောက်တစ်ခုနောက်ကပြောပြီးမလုပ်တဲ့နေတစ်ခုကပါထုတာပါဆိုကျန်တဲ့ကြရပြောတာလို့ဆဲတာဒါမလုပ်တဲ့ဘူးလေအဲဒီလုပ်တဲ့နေကိုလုပ်လို့ရှိရင်အလဲဆုံးလူမောခကိုယ့်ရဲ့ကိုယ်တိုင်ကနေကြာတယ်။ဟောအဲ့ဒါမလုပ်တဲ့လူလုပ်တဲ့နေရာမှာရေရေရေတိတ်တိတ်ကိုလို့ပြောတာလုပ်တဲ့။နောက်တစ်ခုကအကျိုးမရှိတဲ့ဇာတ်လေးမမှန်မကန်အကျိုးမရှိတဲ့ဇာတ်လေးကိုရှောက်ပြောတာ။အဲ့ဒါကတန်ဖတ်ပါလား။အဲ့ဒါကမလုပ်တဲ့လူသူပြောတဲ့ဇာတ်လေးအကျိုးရှိတဲ့ဇာတ်ပြောနေတဲ့အချိန်ပြောတဲ့ဇာတ်မျိုးမှန်ကန်တဲ့ဇာတ်မျိုးဖြစ်တဲ့အဲ့ဒါကလုံးတဲ့နာ။နှုတ်နဲ့ပတ်သက်ပြီးတော့လူတွေကမလုံးတဲ့နာနဲ့လုံးတယ်၊လုံးတဲ့နာနဲ့လုံးဘူး။ဒီနှစ်ခုဖြစ်။ကာယကနဲ့ပတ်သက်ပြီးတော့လုံးတဲ့နာကိုလုံးတယ်၊လုံးတဲ့နာကိုလုံးဘူးဆိုတယ်။ဒါတွေကိုလုံးတဲ့မလုံးတဲ့ခွဲခြားပြီးတော့သိတဲ့အသိပညာမရှိဘူးဆိုရင်တော့ခေါင်းအားမပြည့်တဲ့လူပေါ့ပဲ။နော်။ခေါင်းအားမရှိတဲ့လူတွေကိုပြောရမှာပဲ။ဒုစရိုက်အလုံးလုံးနေတာကိုခွန်အားရှိတယ်လို့မအောင်ပြင်းနေခွန်အားရှိဘာခွန်အားမဲ့လို့ဆိုအသိပညာခွန်အားမဲ့
မဲ့ရည်ရည်ပြကြောင်းဒီဘဝကတနာမြတ်မှာသူ့ခလေးဝိဇာလေးရှင်ပြီးတော့ဒီဘဝကောင်းဒီဘဝနဲ့မချမ်းရင်ဒီပုဂ္ဂိုလ်တဏှာမှာတော့တောင်းရအောင်ဖတ်ဆောင်ရအောင်ဟုတ်ကဲ့လူကြဲဘုံမို့ဆိုတာကတော့ဖြစ်တော့ဒီလိုပုံပေါ်တော့တကယ်လူကြီးကောင်းနေတယ်လူကြဲကမဝင်နိုင်တော့ကိုယ်တိတ်ကမရှိတဲ့အခြေအနေကြောင့်ပါအေးတကယ်လို့အခက်အခဲတွေကိုကျော်သွားဖို့ဆိုတဲ့နေရာနဂတိအရေးကြီးတော့ပါလို့ဆိုလုံတဲ့နာနဲ့မလုံတဲ့နာဖွဲ့ချသေးတဲ့ဉာဏ်ရှိရမယ်ဒါနဲ့ဒီခေါင်းအားကိုလိုရအောင်သုံးချအခုတရားနာနေတာဟာဟောဒီခေါင်းအားရအောင်လုပ်နေတယ်ဗျာအသိဉာဏ်ခေါင်းအားရကိုတရားနာတယ်အသိဉာဏ်ခေါင်းအားရကိုအတွက်စာပေဖတ်ရှုတယ်အသိဉာဏ်ခေါင်းအားရရကိုကိုယ့်ရဲ့တန်ခိုးတွေမှာလည်းပုဂ္ဂိုလ်တွေနဲ့ဆွေးနွေးတယ်အသိဉာဏ်ခေါင်းအားရကိုအတွက်တဏှာတော်ရည်ဆရာတော်ကြီးကြွလာတဲ့အခါလူကိုတွေ့တဲ့အခါမှာရှင်မြတ်ဒါကအပြည့်ရှိသလားဒါကအပြည့်မရှိဘူးလားဒါကလုံးတဲ့သလားဒါကမလုံးတဲ့ဘူးလားလို့ဟောပြည့်ဉာဏ်နဲ့ပတ်သားတယ်။ဒါပါပဲပညာသလားအသိပညာခေါင်းအားရပြီးအောင်ကြိုးစားတာဒီနည်းနဲ့ကြိုးစားတာဟုတ်ကဲ့အဲ့ဒီလိုမလုပ်ဘူးဆိုလို့ရှိရင်ပညာသလားဆိုရင်ပညာခေါင်းအားမှာဘုရားနာမှာပြည့်အောင်မဟုတ်ဘူးသက်သာများကအသိဉာဏ်ရဖို့အတွက်လမ်းကြောင်းလေးပေးတာ။လမ်းကြောင်းဆိုဒီမှာအခုလိုတရားနာတာနဲ့အသိဉာဏ်ရခြင်းအကြောင်းနဲ့စာပေဖတ်ရတာနဲ့အသိဉာဏ်ရခြင်းအကြောင်းပဲ။တတိမိမ္မာရဲ့ပုဂ္ဂိုလ်တွေဆွေးနွေးတာနဲ့အသိဉာဉာဏ်ရခြင်းအကြောင်းပဲ။ကိုယ်မသိတာကိုသိအောင်ဉာဏ်ဉာဏ်ဆုံးသတ်မှတ်သားတာလည်းအသိဉာဏ်ရခြင်းအကြောင်းပဲ။အဲ့ဒီမဟုတ်ရင်သူတွေမှာလုံကောင်းတယ်လို့ထင်ပြီးတော့မလုံကောင်းတာတွေလုပ်နေရှိတယ်နော်တဏ္ဍာဝလူချောမှာကျွတ်တယ်လို့ဆိုပြီးတော့ပါဠိကနေအမှုပြုလာတယ်လို့ကြောက်ရံကောင်းတယ်အတွေ့အကြုံနဲ့ကြောက်ရတယ်နော်တချို့ဘာသာတွေမှာဆိုလို့ရှိရင်ဟောဆရာတို့ပြုလို့ဘုဆိုပြီးတော့တဏ္ဍာဝလေးတတ်တယ်ဟောကုသိုလ်ရှင်ပြီးတော့လုပ်တာလုပ်ရကုသိုလ်ရှင်လုပ်တာရတော့ကုသိုလ်ရှင်ကိုအကုသိုလ်ရှင်အဲ့ဒီပုဂ္ဂိုလ်ရဲ့ကုသိုလ်ရဲ့အကျိုးအကုသိုလ်ရဲ့အကျိုးမလုပ်တဲ့နာကိုလုပ်နေတဲ့ခြင်းပြီးတော့လုံးဒီအတွက်ကြောင့်ရလာတဲ့အကျိုးဟာအတော်ကြောင့်ဆံပေါင်းတဲ့အကျိုးတရားကိုရမှာပဲ။ဘာဖြစ်လို့ဆိုလို့ရှိရင်ရှင်းတော့ကဒီလူမီဒီယာကအိမ်ကိုအဲ့ဒဲ့လာလို့ဆိုပြီးတော့အိမ်မှာရှိတဲ့စိတ်ကလေးကိုလည်းပြီးပြီးတော့အဲ့ဒဲ့ကိုထက်ခံဖို့အဲ့အဲ့မှာလည်းဒီအကြောင်းသူကအပေငယ်ချပြီးတော့ဘဝရာတိုင်းညာတိုင်းလည်းမြင့်ပြတ်ပြီးတော့တရားစိတ်မွေးနဲ့အရာတဲ့စိတ်မွေးနဲ့အရာဆိုစိတ်မွေးဆိုသူရေချတော့မှာမဟုတ်ပဲဘဝပေါင်းယုံများစွာလို့ပြောနေတာဟုတ်တယ်ဘဝပေါင်းယုံများစွာဒီလိုခံရတယ်လို့ပြောနေတာအဲ့တော့စိတ်မွေးနဲ့အရာခံရတယ်ဆိုတော့ဟုတ်လားအမွေးကြီးရဲ့စိတ်ကိုပုံများနေမှာမဟုတ်ဘူးအဲစိတ်ဝဲသားဆိုရင်အမွေးငယ်အောင်မယ်နော်အဲ့လိုဘဝပေါင်းမြောက်များစွာတစ်ချိန်တစ်ခါပေါင်းလိုက်တာလေးခံရတဲ့အချက်ကနင်းလာမှာမဟုတ်ပါဘူးဒီလိုခံရတတ်တယ်အဲ့တော့သွားရောဘာဖြစ်လို့လဲဆိုတော့ဘလုံးတဲ့အာကိုလုံးပြီးလိုက်ပြီးသွားတာမဖြစ်နိုင်ဘူးနော်ဒီတဲ့တော့ဘလုံးမလုံးတဲ့နာနဲ့လုံးတဲ့နာခက်ခါလေးကိုအရေးကြီးဘူးလားသိရေးကြီးတာပေါ့ဗျာမှားသွားနိုင်တယ်ဒီမှားသွားတယ်ဒီလိုအရေးတော့တယ်ရှင်းပြပေါ်ပြတောင်းရင်မင်းရေးကြီးဘူးလို့လူကြီးတွေမှားရှိဟုတ်ကဲ့ရှင်းပြပေါ်ပြတယ်ဘေးကြီးနွားချက်ချက်ကိုတက်ခါရောဘေးညာဘေးရှိရှိစေဟာစေအဘုဒ္ဓမအဘုဒ္ဓလေနော်အဘုဒ္ဓဆိုရင်နည်းနည်းလေးကြောက်လည်းပဲနည်းနည်းလေးများများတော့လည်းများများကုသနာမှာပြီးသွားတာကုသိုလ်ဖြစ်ဖြစ်အဘုဒ္ဓဖြစ်ဖြစ်ကိုယ်နဲ့ကိုလို့ညာကိုယ်နဲ့ဆက်ဆံသူရဲ့ဆိုင်တန်တိတွေကကိုယ့်ရဲ့စိတ်အစဉ်ထဲမှာကိန်းသွားတာ
ပြီးတော့လည်းဆိုတာသင်္ခါရရှိတယ်ငယ်ငယ်ကသင်္ခါရပညာရဲ့ခန္ဓာကိုယ်ကြံတွေးမပေါ်ဘူးလားငယ်ငယ်ကတွေးတဲ့အကြောင်းအရာတွေကြံစဉ်းစားလိုက်ပေါ်တော့ကြောက်မှလည်းမဟုတ်ဘူးဆိုတာသင်္ချာတယ်เนาะအဲ့ဒါကြောင့်လည်းကိုယ်လုပ်တဲ့တည်းကကြောက်သွားမှာမဟုတ်ဘူးကြောက်မသွားလို့ပြန်ပေါ်လာရင်မကောင်းတဲ့စိတ်ခံပြီးရောအေးဒါကြောင့်လို့လုံးသိနာနဲ့လုံးသိနာကိုပြီးဖို့ပညာဟာအဲ့ဒါကဘဝတရားကြီးသွားဖို့ရတယ်ဒီခေါင်းအားဟာသိရည်ကြီးတယ်အဲ့ဒီပညာရပြီဆိုလို့ရှိရင်ဒီတော့ဒီခဏပြောရဲခက်ခဲနေကြောမှနိုင်ပါတယ်အလိုဆုံးခက်ခဲနေကြောမှနိုင်ကဲနောက်တစ်ခုပြောကြအောင်လို့နောက်တစ်ခုရှိရတဲ့ခေါင်းအားကဘာလို့ဆိုဝီရိယကလလုံလခေါင်းအားလုံးလောက်အောင်အားစရာလုံးလောက်ကြီးရရှိရမယ်မရှိဘူးဆိုလို့ရှိရင်စီးပွားဥစ္စာတော့မတိုးတက်နိုင်ဘူးလောကမှာလူတွေကလောကဝိညာဉ်မရှိလို့မကြည့်ပွားတာလည်းအများကြီးလောကဝိညာဉ်ရှိမှကြည့်ပွားအဲ့ဒီလူကြီးကခေါင်းအားချိုးတဲ့လားလို့ဆိုလို့ရှိရင်အသက်ဝေးဝမ်းကြောင်းဆိုတဲ့ဒီခက်ခဲလေကြော်တော်ကိုခက်တယ်နာမည်မပြည့်ဘူးဆိုတာလည်းခက်တယ်ဒီသက်တဲ့နေရာဝင်ဖို့ဆိုတာလည်းခက်တယ်ဒီတိရားကိုမကြောက်ဖို့ရင်ထန်ရဲဖို့ဆိုတာလည်းခက်တယ်နောက်ဒုက္ခိဘဝကလွတ်ဖို့ဆိုတာလည်းခက်တာဒီတိရားဆိုတာအဲ့ဒါတော့အရေးကြီးတယ်ဒုက္ခိဘဝရင်းနဲ့ပတ်သက်တဲ့ဒီတိရားကဘာလို့ဆိုပုဋ္ဌာဏံစီးပွားတိုးတက်ဖို့ဒီတိရားရှိတာဥထာဏနာမှာဝိရိယရှိရမယ်ဆိုစီးပွားရေးကိုရှာပြီးဆိုလို့ရှိရင်ဒီများတဲ့ပုံပြီးစူးစမ်းအဆုံးမရှိရဘူး။ဒါကြောင့်စူးစမ်းအထောက်ရုံနဲ့ရတာလို့ဆိုရဖို့ခဏတာ။ဘာလို့ဒီအပ်တယ်ဆိုရင်ခန္ဓာဝိရိယကလည်းစူးစမ်းရုံနဲ့မရရည်တဲ့ဓာတ်ဘာလို့လို့ဆိုရင်ဉာဏ်ဉာဏ်ချင်းချင်းမှုဆိုတော့လေ။ဒါဆိုဗျာဒါပါချက်ဟောတာ။အလုံးလုံးကျဲဆိုတဲ့နေရာမှာနာမည်လုံးလံချင်ချင်ဘူးရှိရမယ်။နံပါတ်1ဆွဲကောင်းရမယ်။နံပါတ်3ဒီပညာသိရမယ်ဟော။ဒီပင်ဆိုင်ဆိုင်ဘာလို့လို့ရည်စည်းပွားရေးပဲလုပ်လို့ဟာဒီတော့နဲ့ဖွဲ့စည်းထားတာဒီစူးစမ်းမှုဆိုတာဟုတ်လား။စူးစမ်းမှုဆိုတဲ့အထက်မှာလုံးလံချင်ချင်ရှိရမယ်ဆွဲကောင်းမှုရှိရမယ်ဒီပညာရှိရမယ်။ဒါမြတ်စွာဘုရားတော်ရဲ့ဒီပေါင်း1500ဟောခဲ့တဲ့တရားပါ။သာဝိရဉာဏ်လို့ရှိရင်တက်ခေါ်တက်ခေါ်ဆိုနေမှာတက်ခြင်းနဲ့အနတ္တောဆွဲကောင်းတယ်ဥပါယဝိမာန်တာနေပညာရှိရတယ်အဲ့ဒါလို့မဟုတ်ဘဲနဲ့ကြိုးစားရင်ကြိုးစားဟောစဉ်းစားနဲ့ပြည်ရနဲ့လုပ်ရင်မမှန်နေရင်ဖြစ်တယ်ဖြစ်တယ်မအောင်နေနိုင်ဘူးလုပ်တိုင်းတော့မရဘူးဟုတ်တယ်ဒါကြောင့်မို့ဝိရိယဆိုတဲ့အချိန်မှာဒီပညာကိုကြိုးစားတော့ကျန်တဲ့ဘုရားရေပါလေမှန်တယ်။ဒါတော့ဒီစီပွားရေးနဲ့ပတ်သက်တာဖြစ်တယ်။ဟောမြတ်စွာဘုရားကဒီနေရာမှာဆုံးတဲ့ဝိရိယကဘာလို့ဆိုလို့ရှင်ကုသတ္တမမကောင်းမှုအကုသိုလ်တွေမဖြစ်အောင်ကျူးလာရတယ်။မှန်တယ်ခု။ဟုတ်ကဲ့။ကုသတ္တမတွေညာညာဖြစ်အောင်ကျူးလာရတယ်။အဲ့ဒီမှခုမြတ်စွာဘုရားအဓိကထားဟောတယ်ဟုတ်တော့ဘူးกว่าရလာလို့ရှိရင်သောင်းနေရည်တစ်ခုလည်းလို့သောင်းနေရည်လိုရင်လည်းကုသိုလ်ဖြစ်အောင်လုပ်ညာခဲ့ဈေးရောင်းတဲ့ကုသိုလ်ရအောင်ကြောင်းရတာပဲ။ဩဈေးရောင်းကုသိုလ်ပါပဲကဲ။တပည့်ရေချိုးတိုင်းဖွက်တယ်ဆိုတော့တပည့်ရေချိုးတိုင်းဖွက်တယ်ဆိုရင်ဒီတောင်းရတဲ့လူကြီးဟိုကောင်းကောင်းတောင်းရပါလိမ့်တန်တန်ကျန်ကျန်လုပ်တယ်ကောင်းအောင်လုပ်တယ်မကောင်းတာတွေကျေဘူးကောင်းတာတွေကျူဆိုင်ပြီးတော့လုပ်ပြီးသူတန်ရတာမိုးခင်ရောင်းတာဟုတ်ကဲ့ခွက်ခါစားပြီးတော့တန်တန်ရှင်းရှင်းစီးနေနေရာတွေတန်တန်နဲ့လုပ်တယ်ကိုယ်တောက်တဲ့လူတွေကဟိုကျမရဲ့ဖြစ်တယ်သူရဲ့ပျော်ရွှင်မှုလည်းရမယ်တန်တန်တန်လေးလည်းတော့အောင်တော့မောင်းတာကျေဘူးနော်ဟုတ်ရင်ဒီကတည်းကကြောက်လိုက်တယ်တပည့်ရှင်တဲ့နေမှာမလိုက်ပါလေချဲ့တာဒါချဲ့လို့ဆိုရင်ဒီကရဲသုံးတဲ့ကြည်ရှုတွေကိုရေဖြောင်းထိုက်တယ်။အဲဒါလည်းကြည်ရှုကြည်လိုက်ရင်တော့မလိုက်လို့ပဲပေါ့သူကပြောတယ်။
애들놀이 같은 거 해야 돼. 딴나비냐냐 하나 제일 나다라고 진짜 구두야. 이 나다자라는 게 가만히 있으면 제일 나다라고 진짜 구두야. 구두로서 루이자이 빼내가 구두야. 그래서 야 나나 가만히 봤을 때 이거 그거는 하는 거지. 이 비례 관해서는 나선 공부 요에 애만 신의 그 사례 같은 오크 사디 지혜 조례 감 바다에 매년 매년 매일 사도와의 자리 사자와의 소리 시르나리 intentionally 본 수 예수 책에 타비로 손에 소리나 구도야는 거야 구도야 없어 세 타자 보고 예지
နောက်ခုဒီဘုံကနေဒီကာဆုံးတွေဆိုရဲသိပါလေကွာအဲ့လိုပြောပြီးမကြအောင်တတလာနေတာလေးတော့ဖြစ်ခင်းပါ့မလို့နော်အကြည့်မတင်မှုဆိုရင်ခံပါလေအေးလောကမှာရှိရှိသံတရားတွေဖြစ်ဖြစ်ဖြစ်ခင်းအောင်ဒီလိုဆိုလို့ရတယ်ဆရာအကြည့်ခင်းတာကခေါင်းအားပြည့်ရပြီနော်အဘဘာလို့ပြောကြလဲ။ချမ်းကိစ္စကတော့ကြိတ်ကင်းအောင်နေနေရ။ကြိတ်ကင်းအောင်နေနေအလောက်ဝိစားပါလား။ခေါင်းအားပြည့်တယ်ကွ။အဲ့ဒီခေါင်းအားရထားပြီးရှင်ခေါင်းအားအခက်ခဲတွေကိုကြော်တော့တယ်။နောက်တစ်ခုကပါလဲလို့ရှင်။ပင်အားကပ်လာ၊ရှင်ယုံကြီးခေါင်းအား။ဒါလူတိုင်းတွေကရှင်ယုံကြီးဖြစ်နေတာ။လူတွေကသင်ကြတဲ့ဒီနိုင်ငံကြီးလောက်ကရှင်ယုံကြီးလို့ပေါင်းပြီမဟုတ်လူဆိုတာအသိခွဲတဲ့နေရာစီယုံရေးခွန်အားမှရှိရတယ်လူကအပေါင်းနဲ့ရှိရတယ်ဒီလိုနော်မှန်ကန်တဲ့စီယုံရေးခွန်အားရသော်ကလားပြအဲ့ဒါကိုစာပေလို့သင်္ကာဟကလာလို့ခေါ်တယ်စီယုံရေးခွန်အားကိုမိသားစုထဲမှာလည်းစီယုံရေးခွန်အားပြတ်သွားပြီဆိုလို့ရှိရင်ဟောစီယုံရေးပြတ်သွားနိုင်တယ်အချင်းချင်းပြည်တိုင်းလည်းခါချောသွားတယ်။ဟောစီယုံရေးခေါင်းအားဆိုရင်နေရာလည်းမလိုအပ်တယ်။လူစရာအပေါင်းတဲ့နေရာဖြစ်နေတဲ့ကြောင့်စီယုံရေးခေါင်းအားရှိရတယ်။အဲဒီစီယုံရေးခေါင်းအားကိုလက်ဆောင်ရလေးမျိုးပြတာ။နတ္တိကဌာနပိရကဏ။ပိရကဏလည်းစီယုံရေးခေါင်းအားနဲ့ပြုတယ်။ဟုတ်တယ်ဗော။ဟုတ်ရှိတာ။ဆရာပေါ်ရေးလာရင်ကျွေးလိုက်တယ်မွေးလိုက်တယ်ဒါပြေးတယ်ခင်ဗျပြေးတယ်ကိုဇနီးမောင်နှံနှစ်ယောက်ကိုမိသားစုနဲ့ပဲရှိဦးဟုတ်လားကိုကတဏှာသွားတဲ့အခါကျတော့ကောင်းတာလေးပြီးဝဲလာခဲ့တယ်သူ့အတွက်သူကလည်းတွေ့ကောင်းတာလေးပြီးရင်တော့စားရလေးပါလေးကစားတယ်သူ့အတွက်ဆိုဝဲလာကဲဒီလိုတယောက်တယောက်ဝယ်ပြီးတော့ပြေးတဲ့ကဏ္ဍလေးတွေလုပ်နေမယ်ဆိုရှင်ဟောမေတ္တာစေတနာကိုပခိုင်လေးတွေပါထို့တူရဲ့မေတ္တာတွေနဲ့ထုတ်တာဒါသမီးဖြစ်လာလို့ရှင်လေကိုမိမကဘာလေးဖြစ်ဖြစ်သွားပြေတော့မေတ္တာစေတနာမကျင်တာဘုရားကိုပရိမိဘဖြစ်ဖြစ်ရှင်ဒါသမီးဖြစ်လာတန်ဖိုးရှိဖြစ်စေမရှိဖြစ်စေကိုယ့်ပုံမှာမျိုးဆိုင်ပေါ်ရတယ်ဆိုရင်မိဘရဲ့စိတ်နှလုံးမှာမေတ္တာဓာတ်ကြီးဖုံးသွားတာဟုတ်ကဲ့အဲ့ဒါကြောင့်ဌာနဆိုတာစီယုံရေးထဲမှာအားကောင်းဆုံးနေတယ်။လက်တော်များကဘောင်းပြောင်းဟောတာလို့အဋ္ဌန္တသဗ္ဗနန္ဒာနန္ဒာနံသဗ္ဗစ္စာတန္တ။အဋ္ဌန္တသဗ္ဗနန္ဒာမရင်ရှိတဲ့လူတောင်ရင်ရှိစေနိုင်တယ်။အော်တကယ်ကိုချုံနေပြီးတော့ကိုအပေါင်းချင်းနဲ့လူတယောက်ချုံနေတယ်မပြည့်စုံချင်ကကူညီလိုက်တဲ့၆ပတ်လိုက်ဉာဏ်ထပ်ခါအဲ့တော့ကူညီ၆ပတ်လိုက်နောက်ဆုံးပါလေပစ္စည်းနဲ့မ၆ခန့်တော့ပါပဲဟေးငွေရင်းဓာတ်တော့ဒီလိုလေးမြင့်တူထားတာလေးတော့မလုပ်နဲ့ဓာတ်လေးလုံးဆိုတော့အချမ်းဉာဏ်နဲ့၆ပတ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ဟောကောင်းတဲ့အချမ်းဉာဏ်လေးတွေပေးတာဒါနဲ့ဌာနလည်းပါတာပဲကောင်းတဲ့ဉာဏ်ဉာဏ်လေးပြီးတယ်၊ကြွားတဲ့ဉာဏ်လေးအူကြီးလေးပြီးတယ်။ဟောဒါကဒါကြောင့်မို့ဖိတ်ခဲ့နေတဲ့ပေါင်းမြာဤဆိုခုခေတ်တုန်းပိုးလောက်မှာထင်ရှားနေနော်။ဒီခေတ်ချင်းချင်းဒီတိုင်းအားလည်းကြည့်ကြည့်ပါမယ်။ပြီးရင်ပေါင်းမြာဟုတ်ကဲ့လား။ပြီးတဲ့အပေါ်တော့အစင်ချောပါ့။ခုခေတ်တွေပိုသိမှာနော်။ဒီတိုင်းကြောင့်လို့ဌာနဆိုတဲ့ရှင်ယုံရေးတဲ့အားကုကိုယ်ကတော့အောင်မြင်လို့ရတယ်အင်အားတစ်ခုမျက်စောင်များဟောခဲ့တာနော်ခေါဝါတဲ့တရားတွေယူရရှိနေတဲ့ဉာဏ်ခန်းနေပါလေမှန်ပါဘူးလောကမှာလူတွေမရှိတော့ဘူးဆိုရင်တော့လူစွာမှုတော့ငဲတဲ့ကမ္ဘာဥပ္ပတ္တိခရရတဲ့ဆရာကဘောင်းထောင်းလာတာလူဒီကလေးတူတူလေးဟုတ်ကဲ့လူစွာဒီတိုင်းဖြစ်တယ်ဟောမှာဒါကြောင့်လို့မျက်စောင်များကဌာနဆိုစီယုံရဲ့မှာအရေးကြီးတဲ့အတခုဘူး။မိသားစုအချင်းချင်းတောင်မှာပဲဌာနဆိုတာပါရတယ်။သူရဌာနဆိုရင်တော့ဘုန်းကြီးတွေယူလာလို့တော့အောက်ပြေနေကြတာ။ဟုတ်တယ်ဌာနဆိုပြေးရတာနော်။အဲ့ဒါအရေးကြီးတယ်နားမလား။
နောက်တစ်ခုကပါလို့ဆိုရင်တချို့ပေးတဲ့ဆန္ဒနဲ့တန်ဖိုးထားတာရှိတယ်။ပါလို့ဆိုလို့ရှိရင်ချင်းချင်းပြောတာ။ကျင်နာတဲ့စကားမျိုးနဲ့ပြောတာ။ပေရဝိစာလို့ခေါ်တယ်။စကားပြောရင်ဘယ်တော့မှရဲရဲချဲချဲမပြောနဲ့။သူတစ်ပါးခံတာတဲ့စကားလို့သူတစ်ပါးခံတာတဲ့အတန်မျိုးနဲ့ပြောတာ။နေနဲ့မမကျော်ကျော်ပြောလိုက်လို့ရှိရင်ပေးတာလေဟိုခမင်းကလေးလုံးချက်ဆိုရှားလို့ခေါ်လာဟုတ်ပါဘူးအေးတချို့ကျရင်ရင်းရင်းပြောတာကိုးကံကိုးထားပေးတာကတည်းကကိုးကံကိုးထားဒါကြောင့်လို့ရင်းရင်းကြီးမပြောဘူးခမမာစကားပြောလိုက်တယ်ဆိုလို့ရှိရင်ကိုလူရဲ့စိတ်ထဲမှာရှိမေတ္တာခံပါတယ်ဟုတ်ပါဘူးအဲ့ဒါကြောင့်လို့မေတ္တာချက်မခံရအပြောဆိုနေပတ်တယ်ပြီးတော့ရှင်းပြရမယ်ဒါရှင်းပြခြင်းမှာကဲဒါနဲ့ပြောနေပါတယ်ပြီးတော့ဘုန်းကြီးတို့ညဆောင်ကြားလာပြီးတော့လမ်းညွှန်ပြုထားတဲ့ချက်လေးဒီနေရာမှာမှတ်သားရအောင်ဒါလူလောကမှာလူတွေကစီယုံတာနဲ့နှုတ်ချောင်းခွဲခြားခြင်းရတာနဲ့နှုတ်ချောင်းဟုတ်တယ်ဘုရားကမပြောတဲ့မတည့်ဖြစ်တာပြောတာပြောဆိုကြောင်းဘုရားလူတွေကကိုယ်ရပြင်းကြအများကြီးအပြောဆိုကြောင်းကိုပြက်တာတက်တာအများကြီးဒါကြောင့်မို့လို့ပြောဆိုနဲ့ပတ်သက်လာလို့ရှိရင်ချိန်ကျက်ကလေးတို့ထားအဲ့ဒါကိုမျက်စောရအောင်ခေါ်ရမှာရှိတယ်ကာလေနဝက္ခာတိနောအာကာလေနစကားပြောပြီးဆိုရင်ပြောတဲ့အချိန်မပြောတဲ့အချိန်မျိုးရှိအဲ့တော့ကိုယ်ကိုစီကံလာဝေးလားစကားကိုပြောခြင်းနဲ့အချိန်မှာပဲပြောမယ်မပြောခြင်းနဲ့အချိန်မှာမပြောဘူးပါလို့ချက်ပါတယ်ဒီဒီသာမီးတော်မှာမပြောခြင်းနဲ့အချိန်တော့ပြောလို့ရှိရင်ညဘူးပြောခြင်းနဲ့အချိန်တော့မညာဘူးဘုရားလူတွေကောင်းလူကြားတဲ့အတော့ပြောနေရတယ်နော်ပြောခြင်းနဲ့အချိန်မပြောခြင်းနဲ့အချိန်တွေ့ချင်ပြီးစကားပြောရင်ပြောတဲ့အချိန်မှာပြောမယ်ဆိုပြောတဲ့အချိန်မှာပြောဖို့ဒါတစ်ခုလိုက်လာမှာဖြစ်တာ။မြတ်စွာဘုရားဟောတာနော်။လူလုံးကမလည်းပြည့်စုံတော့ဘူး။နောက်တစ်ခုကဘာလို့ဆိုလို့ရှိရင်ဘူတေနဝက္ခမိလောအပုတိ။ပြောမိဆိုရင်မှန်တာပဲပြောမယ်။ဟုတ်တာလည်းပြောမယ်မဟုတ်တာလည်းပြောမယ်။ဟုတ်။ဒီနော်။မှန်တာကိုပဲပြောမယ်မှန်တာကိုမပြောဘူး။နောက်တစ်ခုကပါလို့ဆိုတန်လီကဝက္ခာမိနောပုတေနရင်းရင်းချင်းပြောမယ်ရရင်ချင်းပြောလို့စကားပြောရင်ရင်းရင်းချင်းပြောမယ်ရရင်ချင်းပြောလို့နောက်တစ်ခုကအထပန္နိတေတာဝက္ခာမိနောအနတ္တပန္နိတေတာအကျိုးရှိတာကိုပြောမယ်အကျိုးမရှိတာကိုပြောမယ်နောက်ဆုံးအချက်ကပါလို့ရယ်မေတ္တာစိတ်တာဝက္ခာမိလောဒေါသန္တရာမေတ္တာစိတ်နဲ့ပြောမင်းဒေါသနဲ့မပြောဘူးစကားနဲ့တည်းပြီးတော့ပိယဝိဇ္ဇာဆိုတဲ့အချက်နဲ့တည်းစီယုံရေးတယ်မှာသို့မဟုတ်လူမှုဆက်ဆံရေးကိုယ်နေတဲ့ဘဝဆက်ဆံနေတဲ့အချက်အဲ့ဒီအချက်ကားတွေကကတ္တမအဖြစ်ရှိနေတယ်လူလောကမှာအပြောဆိုကြောင့်ပြဿနာဖြစ်တာပုံများတယ်ကျန်တာမှတ်လာပြီတော့ဒီတည်းကသာပြီးငါပြောနေတဲ့အချိန်မှပြောမယ်မပြောနေတဲ့အချိန်မပြောဘူးဟုတ်လားမတော်တာပြောမယ်လည်းမမတော်ဘူးမပြောဘူးရည်ရည်ကြီးပြောမယ်လည်းတန်တန်မပြောဘူးအကျိုးရှိတာကိုပြောမယ်အကျိုးမရှိတာကိုမပြောဘူးမိစ္ဆာစိတ်နဲ့ပြောမယ်ဒေါသနဲ့မပြောဘူးဟုတ်အလုံးပေါင်းလိုက်တဲ့ကံနာဘူးကံလက်ဖြစ်တော့ပါတယ်နော်တရားနာနေစရာလက်ဖြစ်ကိုသုံးရမယ်ဟာကိုပြောတရားမှာဗာတဲ့ဥပမာဒီလိုဆေးနဲ့ကလားတယ်အေးယောဂဖြစ်လို့ရှင်ဆေးပင်းကောင်းရင်ချောင်းတာယောဂပြောပါ့မလားမပြောဘူးဆေးဆိုတာတောက်တောက်ရင်ယောဂပြောပါ့မလားလက်တော်များဟောတဲ့တရားမှာလည်းနာယောနာပြီးမကျင့်ဘူးဆိုလို့ရှင်သိကျိုးဖြစ်လာမှာမဟုတ်ဘူးဟုတ်ပါဘူးအဲ့တော့ကျိုးဖြစ်လာဖို့အတွက်ဒါလက်ဖြစ်ချက်သုံးပြီးတော့လိုက်တာ
ဝိရိယကလည်းမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ကြိုးစားရမယ်ဖြစ်ပြီးသားအကုသိုလ်တွေကိုဖယ်ရှားဖို့ကြိုးစားရမယ်ဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်လုပ်ရမယ်ဖြစ်သေးတဲ့ကုသိုလ်တွေဖယ်ရှားနိုင်ဖို့ကြိုးစားရမယ်အဲ့ဒီကြိုးစားမှုဒီဂရီမြင့်ပြီးတော့အမြဲတမ်းဆင်းရောက်သွားပြီဆိုရင်ခုနပြောတဲ့လက်ပညာပုံပညာဆင်းဆက်ရောက်သွားပါဆက်ရောက်သွားပြီဆိုရင်ခုပြောခဲ့တဲ့အခက်အခဲတွေအားလုံးကိုကျော်တွန်းသွားနိုင်တယ်အဲဒါကြောင့်မလို့တရားလက်ခံသူတော်တွေပြည့်တဲ့သူကဘုရားရောက်လာတဲ့အခါမှာမိမိတို့ကြုံရတဲ့ခက်ခဲမှန်မှန်ရောက်ကိုကြော်သွားနိုင်ဖို့အတွက်တို့ရဲ့ပညာပညာခွန်အားဝိရိယခွန်အားအပြည့်ကင်းမှုဆိုတဲ့ခွန်အားသီယောကြီးဆိုတဲ့ခွန်အားဒီခွန်အားတွေအမြဲတမ်းတိုးပွားနေအောင်တို့ရဲ့ပြည့်စတိထားပြီးကြိုးစားရမှာပါလားကိုယ်စီကိုယ်စီသဘောကျပြီးစင်ကြံကြိုးကိုအားထုတ်နိုင်ကြပါစေကုန်တည်းသောတော်